ဒီအခုကျမတို့ရဲ့တမဒဂျင်းနဲ့ဒီဟိုအတိုင်ပင်ခံပုဂ္ဂိုလ်အမိစုတို့ဖမ်းထားတာရဲ့ပြီးတော့ဒီကောင်းဆောင်တွေကိုဖမ်းထားတာရဲ့တကယ်ကိုစိတ်မကောင်းပါဘူးရှင့်ဟုတ်ပြီးတော့ဒီဒီအနာစစ်သိပြီးတော့နောက်ပိုင်းမှာပေါ့နော်ဒီမြန်မာနိုင်ငံမှာနေတဲ့နိုင်ငံသူနိုင်ငံသားအားလုံးဆိုရင်လည်းသူတို့အတွက်ဟိုမလုံခြုံတော့ဘူးလို့ခံစားရပါတယ်ရှင့်ဟုတ်ဆီယနာသိပြီးတော့ဘယ်လူငယ်တယောက်အနေနဲ့ကတော့ပထမဦးဆုံးနိုင်ငံတော်တပိခံပုဂ္ဂိုလ်နဲ့တမဒကြီးကိုဖန်ဆီးခြင်းကိုလောဘစိတ်မကောင်ဖြစ်မိပါတယ်။နောက်တော့ဆွေရနာသေပြီးတော့ပဲကျွန်တော်တို့လူငယ်တွေကလည်းအသွာအလာနေရဖြစ်တော့လကောင်းအသက်အဖြစ်လကောင်းအများကြီးဆွေရပူပန်နေရပါတယ်။နိုင်ငံတကာဒါလူငယ်လူမျိုးအခွင့်အရေးပြည်ပြည်ဝဝမရရှိပါဘူး။အင်တာနက်လည်းဖျက်ခံထိရပါတယ်။နောက်ပြီးတော့ကျွန်တော်တို့ဒီလိုမျိုးငယ်ချင်းစွာနဲ့ဆန္ဒပြနေတာကိုဆရာနာတွေကလည်းအကြံဖဲမှုမျိုးစုံနဲ့လူငယ်တွေကိုလည်းဟိုအကြံဖဲတာကိုအသက်ပေးရတဲ့လူငယ်တွေလည်းအများကြီးရှိပါပြီ။များစွာဖြင့်ကျွန်တော်တို့လိုမျိုးလူငယ်တွေမှလည်းအများဆုံးအသက်ခံခဲ့ရပါတဲ့ဒီငယ်ချင်းစွာဆန္ဒပြနေတဲ့အတွက်အတွင်းမှာလူငယ်တယောက်အနေနဲ့ဒီလိုမျိုးဆရာနာသိတာကိုလောကကန့်ကွက်ပါတယ်ကျွန်တော်တို့တင်ပြထားတဲ့အစိုးရကိုမှချက်ဖယ်ချပြီးတော့2008အခြေခံဥပဒေနဲ့လောကမညီဘဲနဲ့သူတို့အာဏာသိမ်းသွားတဲ့တက်ကြောင်ကျွန်တော်တို့ပြည်သူတွေလူငယ်တွေလည်းပေါ်ထွက်ရချင်းဖြစ်ပါတယ်အမှန်ဆိုလို့ရှိရင်ဒီချိန်မှာကျွန်မရုံတန်းတွေကသူတို့အလုံးလုံးမယ်ပြီးလို့ရှိရင်ကိုဗစ်ကာကွယ်ဆေးတွေထိုးပေးမယ်ထိုးပေးလို့ရှိရင်ပုံမှန်ကလေးတွေအကြောင်းပြန်တက်မယ်စီးပွားရေးလုပ်နေတဲ့သူကလည်းပုံမှန်စီးပွားရေးလမ်းပန်းမဲ့ချိန်ကိုသူတို့ကအာဏာသိမ်းသွားတဲ့တက်ကြောင်ကျွန်တော်တို့ပြည်သူတွေအနေနဲ့လောကမကျင်တတ်ပါဘူးအားကြောင့်လမ်းပေါ်ထွက်တဲ့သူတွေနဲ့နေ့တိုင်းပေါင်းဝင်ဖြစ်ပါတယ်ဟုတ်ဒီစစ်အနာသိတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူလူထုတရက်လောက်ကကျွန်တော်တို့ဟိုလွတ်လပ်ခွင့်နဲ့ကျွန်တော်တို့ရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုမတရားသောနှီးနဲ့ဟိုတပုတ်တွေကတပုတ်တွေတိတ်ပိုက်သွားသလိုမျိုးတိတ်ပိုက်ပြီးတော့ကျွန်တော်တို့ရဲ့လူငယ်တွေရဲ့အနာကလူငယ်တွေရဲ့မျောလင့်ချက်ရောင်ချီကိုဟိုလူငယ်တွေမမကပဲနဲ့တခြားတိုင်းသူပြည်သားအလုံးတိုင်းသားအကုန်လုံးရဲ့မျောလင့်ချက်ရောင်ချီကိုမိရှုပ်ဖြတ်စည်းလိုက်တယ်လို့မျိုးပဲကျွန်တော်တို့ခံစားရတယ်။အဲဒါကြောင့်မို့ကျွန်တော်တို့ကျမရဲ့ဝန်ထမ်းတွေရောဟောចောင်းဆရာဆရာမတွေရောတခြားလူငယ်လူရွယ်လူလတ်တခြားပြည်သူအကုန်လုံးအခုလမ်းပေါ်ထွက်ရခြင်းဖြစ်တယ်။အရန်နာကြီးပြီးတော့အရန်ရင်နဲ့စွန့်နစ်ပြီးတော့ကျွန်တော်တို့ရဲ့အနာဂတ်တစ်ခုလုံးကိုဖြတ်စည်းตั๋วเดโลเบ้เจนเราคันซ่าเดနလာပန်တရနေ့ကစပြီးတော့စစ်အနာသိလိုက်တာပေါ့နော်အဲ့ဒီနေ့ကစပြီးတော့ကျမတို့လည်းပြည်သူလူထုအပြင်မှာဆန္ဒထွက်ပြတာကိုမြင်တွေ့နေရတဲ့အတန်းပဲလူသေးလောင်းတွေလည်းအများကြီးထွက်ပေါ်လာတာပေါ့နော်ကျမတို့လူငယ်တယောက်အနေနဲ့သူတို့အတွက်ဘာမှမလုပ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ကိုယ်ကိုအားမရဘူးအတက်နိုင်တဲ့ဘက်ကပေါ့နော်အခုနော်ကရင်လူထုတစုလုံးပေါ့နော်အခုကျမတို့ရွာဘယ်နှရွာလဲဆိုတော့၄၅၆ရွာလောက်စုပေါင်းပြီးတော့ဆန္ဒထွက်ပြတာပါအဲ့ဒါကြောင့်မလို့နော်ကျမတို့ဒီစစ်အာဏာကိုကျဆုပ်အောင်ကျမတို့အတက်နိုင်ဆုံးတိုက်ထုတ်မယ်လို့ကျမတို့စူးစမ်းထားတယ်ဒီနေ့အတွက်တော့ဒီမှာတိုင်းရင်သားခြေရပေါင်းစုံပေါ့နော်ဒီခြေရင်သားခြေရပေါင်းစုံအားလုံးစုစုစည်းတွေ့ရဝမ်းသာပါလေအားရပါလေကျေနပ်ပါလေဒါဆီယနာစင်စနီလို့အစပိုင်းကတော့ဆီယနာစင်စနီပဲပေါ့အခုနောက်ပိုင်းဆိုရင်ဆီယနာစင်စနီလို့မမြင်တော့ဘူးအချိန်ဖက်ဖက်စစ်တွန်လိုင်းလို့ပဲမြင်တယ်ဒါဆိုတော့ဒီအမျိုးမျိုးအနေနဲ့ဟာဆိုရင်အခုဆိုရင်
ဒီလိုမျိုးအနုနည်းနဲ့မဟုတ်တော့သူတို့လောက်တာအစားတော်ဆင်သူတို့မျက်ရည်ယူပုံနဲ့လောက်တယ်အခုဆိုရင်မျက်ရည်ယူပုံမကတော့သူကတင်းနဲ့နဲ့တောင်လက်ပြေးနေတယ်တေဆုပ်သွားကြဆုပ်သွားတဲ့သူရေကောင်းကိုတည်းအများကြီးရှိတယ်အဲ့ဒီအတွက်အဲ့လိုမျိုးမြင်ရတာတကယ်စိတ်မကောင်းကြည့်တယ်တကယ်လဲဝိုင်းနေတယ်ငိုလဲငိုခဲ့ရတယ်လောကမကျင်တတ်ဘူးဒီဆရာနဲ့ဆင်စင်းကအမြန်ဆုံးကြဆုပ်စေချင်တယ်နာတရားနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်ကျွန်တော်တို့တမိုင်းတစ်ဆောက်ပေါ့လေကျွန်တော်ကြောက်ခဲ့တဲ့တမိုင်းတစ်ဆောက်ပေါ့ကျွန်တော်ကဆိုရင်ဒီစစ်စစ်ရေခင်တော့ဆိုရင်ကျွန်တော်ကဆယ်တန်းကျောင်းသားအရွယ်ပေါ့အဲ့ဒီကနေစပြီးတော့ကျွန်တော်တို့ဒီစစ်တပ်ရဲ့အနာသိမှုမှာဟိုစောမောင်တက်လာတာပေါ့ဗျာစောမောင်တက်လာပြီးတော့ကျွန်တော်တို့နောက်ပိုင်းတို့တပ်တွေကနေပြီးတော့တို့အချင်းချင်းစောမောင်ဖြောက်ပြီးတော့ဓာတ်ဆွေပြန်တက်လာပေါ့အဲ့ပြောတစ်စစ်စစ်ကျွန်တော်တို့ထက်တန်ခဲ့ရတာပေါ့နော်အဲ့တမန်တော်စောမောင်ဆိုရင်ကျွန်တော်တို့ဒီကရင်လူထုတွေကရင်တိုင်းသားတွေအနေနဲ့ကတော့ဒီစစ်စနေအောင်မောင်ဆိုရင်ကျွန်တော်တို့ခါတိခံစားခဲ့ရတာအားလုံးတိတဲ့တိုင်းဖြစ်မှာပါကျွန်တော်တို့တိုင်းသားတွေအားဆိုရင်ဒီစစ်အာဏာရဲ့အောက်မှာကျွန်တော်တို့ခါတိကိုခံစားခဲ့ရပါတယ်အခုတခေါက်ဒီမြောင်းလိုက်စာနာတဲ့အချိန်မှာဆိုဘယ်လိုခံစားရလဲဆိုရင်တော့ကျွန်တော်တို့နိုင်ငံကအခုဒီမိုကရေစီလမ်းစဉ်ကိုဆော့လန်းနေတဲ့အချိန်ဒီမိုကရေစီလမ်းပေါ်ကိုရောက်ဖို့ကြိုးစားနေတဲ့အချိန်မှာစာနာတစ်ဖန်ပြန်သိလာတော့ကျွန်တော်တို့ဘယ်လိုမှလက်ခံလို့မရပါဘူးအခုဆိုရင်နိုင်ငံတော့ကျွန်တော်တို့နိုင်ငံဆိုရင်လမ်းတကာနဲ့ဆင်ပြီးတော့ကျွန်တော်တို့ဟာအများကြီးပြောင်းလဲမှုတွေလုပ်လာပြီးလောလောဆယ်ဆယ်ဒီကိုဗစ်ကာလမှာဆိုရင်ကျွန်တော်တို့အာဆီယံနိုင်ငံတွေတချို့မရသေးတဲ့ဒီကိုဗစ်ကာကွယ်ဆေးတော်မှာကျွန်တော်တို့ရလာပြီးအဲ့လိုမျိုးမျိုးလင်းချက်တွေဟိုအစင်လာကောက်ကောင်းတွေဖြစ်ထွန်းလာမဲ့အချိန်မှာကျွန်တော်တို့ကဆက်နာသေးတာကိုခံလိုက်ရတဲ့အတွက်ကြောင့်ဘယ်လိုမှမခံစားနိုင်ပါဘူး။နောက်ပြီးတစ်ဆက်တည်းပြောချင်တာကတော့ကျွန်တော်တို့အခုဒီနိုင်ငံတကာကဘယ်လိုပြောမလဲနိုင်ငံတကာအရေးမှာမြင်လာကြတဲ့ဒီလူမျိုးတို့သက်ဖြတ်ရေးဆိုတာကျွန်တော်တို့အခုအနေနဲ့ကတော့ရခိုင်ရေးမှာပဲသူတို့ပြင်မြင်လာရတာပေါ့နော်နိုင်ငံတကာကနေပြီးတော့တကယ်ဆိုရင်လူမျိုးတို့သက်ဖြတ်တာဆိုရင်ကျွန်တော်တို့ကရင်လူမျိုးတွေကအရင်ဦးဆုံးခံစားခဲ့ရတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်ဒီအာရာစီတော်လာရေးတစ်ဆောက်မှလည်းကျွန်တော်တို့ကရင်လူမျိုးတွေကဒီထိတ်ဆောင်နေပါဝင်တော်လန်ခဲ့တဲ့လူမျိုးတစ်မျိုးဖြစ်ပါတယ်နောက်ပြီးဒီပြည်မမှာနေကြတဲ့ဆန္ဒစင်ကိုတော်လန်နေတဲ့သူတွေကိုလည်းပြောချင်တာတော့ကျွန်တော်တို့တိုင်းသားဒီနိုင်ငံတွင်းမှာနေထိုင်ကြရတဲ့တိုင်းသားအားလုံးကလည်းကျွန်တော်တို့ဒီတနင်္ဂနွေလုံးမှာစီစဉ်ကြရတဲ့လူတွေအားလုံးနဲ့တထက်တည်းပဲဒီဆရာနာစင်စနစ်ကိုမလိုလားပါဘူးကျွန်တော်တို့ဒီပြည်မမှာဖြုတ်ခွဲခံရတာတွေအသက်စည်နေရတာတွေအားလုံးဟာကျွန်တော်တို့တိုင်းသားတွေအားလုံးလည်းခံစားရပါတယ်လို့ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အဲ့တော့တို့ခင်နောက်ပြဆိုတာလေကျွန်တော်တို့လုံးဝမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့အခုကဒီမိုကရေစီခုမှအရာဘယ်လိုပြောမှလဲသွားနေတယ်ပေါ့နော်တို့ကစစ်အာဏာပြတဲ့ခါကျတော့ကျွန်တော်တို့လူငယ်နေတဲ့ဆိုလုံးဝဆက်ကျင်နေလုံးဝရှုပ်ချတယ်ဟုတ်လား